Squat 2 reverse lunge. Squat အတွက်ခြေရောက်ကိုပခုံးနေထားတဲ့ခြေပြီးတော့ဒီချာလေးနေရာယူမယ်ခြေဦးလေးကိုဖွင့်ထားမယ်ပြီးတာနဲ့ဒူးကိုအတွင်းရိုက်မသွားအောင်သတိထားပြီးတော့ squat ထိုင်မယ် scapula လေးတွေကိုဒီချာ engage လုပ်ထားမယ်ရင်ဘတ်ကိုဖွင့်ထားဖို့မမေ့ပါနဲ့ပြန်အထမှာအဆုံးထိမရောက်ခင်မှာ reverse lunge ကိုတစ်ဖက်ပြီးတာနဲ့ squat ပြန်ထိုင်ပြီးမှနောက်တစ်ဖက်ကိုသွားမယ်